ပြပြတောင်းနှံလေးဖြတ်သန်းစီစင်းတဲ့ဟိုအဝေးကမြင်ငယ်ရောင်စုံချဲတဲ့တိုးပန်းများရှိတယ်ရှင်ခုံစရာကောင်းတဲ့ကြည်လက်ကြီးစုညံတန်တွေမရှိဘူးပေါ့ငြိမ်းချမ်းမှုတွေကုန်လုံးရရှိမယ်ဒီချိန်မှာချစ်ဆုံးမြင်တဲ့ကွယ်ပြောစရာအိမ်လေးတို့ဆောက်ကြမယ်စိတ်ကူးရဲ့တို့ရဲ့ဒီကဘာစိတ်ကူး